Mingla Bashin, Yad Kenny Nizzi, a change you champion. Say when you go no jazz at all. The need to learn, see, say, ma, Josu Varishi. Ogola, Nisato Yanni. Nai Ludo di, Tessan ye drinky hudo, Nago some pay you, Jimmy Low, Pepia do, ye jindu go, do chin api, do see I nabago, pujabi. Yerumi, Kanji, Nick. ငယ်ဆက်တော်အသက်ဆန်းရည်တွင်နေရေမလုံးပဲ့ပြက်တော်ရည်တွင်ကိုလဲလဲချင်းသည်အင်တန်မှမိုက်မဲတော်အပြုအမူဖြစ်ပါသည်ဆန်းရည်တွင်မှလာတော်ရည်သည်အေးမြတန့်ရှင်း၍မြေကြီးမှတစ်ဆင့်ထွက်လာတော်ရည်ဖြစ်ပါသည်ရည်ချင်းမူကလက်နက်လုတ်တော်ကံဖြစ်ပြီးထိုရည်ထဲ၌ရည်ကိုတူလောင်ထားခြင်းဖြစ်သည် ထိုရည်ချင်းထဲ၌ရည်သည်စီစဉ်မှုရှိသောကြောင့်နန်းစောတတ်ပါသည်ထိုရည်ချင်းရုပ်ပေါက်သောအခါတွင်မတန့်ရှင်းသောရည်များထိုရည်ချင်းထဲသို့ဝင်လာပါသည်တကယ်ရှိသည်အသက်ဆန်းရည်တွင်ဖြစ်ပါသည်သူ၏လူတို့သည်သူ၌အလိုပြည့်စုံခြင်းကိုရရှိခံစားနိုင်ပါသည် ၎င်းသည်ပျော်ရွှင်ခြင်းနှင့်မှုကိုပေးရန်ကမ်းလှမ်းပါသည်သို့သောဤလောက၌အလိုပြည့်စုံခြင်းကိုရှာတော်သူတို့သည်နောက်ဆုံးတွင်စိတ်ပျက်ကြပါသည်မေရီဟုသောမိန်းကလေးသည်ဖျားသခင်ဤနှုတ်ကပတ်တော်ကိုဖတ်၍ကြမ်းမတ်သည့်ခရိယာမိသားစုမှမွေးဖွားကြီးပြင်းခဲ့တော်သူဖြစ်သည်သို့သောသူမသည်မိဘစကားနားမထောင်ဘဲအိမ်မှထွက်သွားသည် အကကချင်းသည်သူမ၏ဝရဏဖြစ်လာသည်သူမသည်မိမိ၏ခရိယာနောက်ခံသမိုင်းများကိုမေ့ပြန့်ရန်ကြိုးစားပြီးကခုံမြူးတူးချင်းဖြင့်သူမ၏အသက်တာကိုအသုံးပြုခဲ့သည်ညတညာ၏ကပွဲတစ်ခုနိုင်အမျိုးသားတယောက်နှင့်ဇုံတွဲကခုံနေစဉ်သူငယ်စဉ်ကကြက်မှတ်ခဲ့သည့်ငါ၏လူတို့သည်အသက်ဆန်း၍တွင်တည်ဟုသောငါ့ကိုစွန့်ပယ်၍ ရေမလုံးပဲ့ပြက်သောရေကျင်းတို့ကိုတူတော်အားဖြင့်ဒုစရိုက်နှစ်ပါးကိုပြုကြပြီးဟုသောကြံပိုက်ကသူ့ကိုဖန်ဆားခဲ့ပါသည်။သူမသည်ကနေရင်းကပင်လင်မိမိ၏အပြစ်ကိုသိရှိနားလည်လာသည်။သူမ၏အသက်တာသည်ဘာမျှမရှိဘဲဟောင်းလောင်းဖြစ်နေကြောင်းကိုသိရှိလာသည်နှင့်ခရစ်တော်ထံလဲ့လာကအသက်တာပြောင်းလဲသွားသည်။ ကပွဲခမကိုဆွင့်၍ဘယ်တော့ကမှပြန်၍မကတော့ပါထိုချိန်မှစ၍အောက်ပါကပြားလေးအတိုင်းသူမ၏အသက်တာကိုတိဆောက်ခဲ့ပါသည်၎င်းကပြားလေးမှာကိုရောပဲ့ပြက်သောရေချင်းကိုငါတူခဲ့သို့တော်ရေမရနိုင်ပါခေါင်းငုံ၍တောက်တော်လဲရေမရှိငါသည်သူတစ်ပါး၏လောင်ပြောင်ခြင်းကိုခံ၍ငိုကြွေးခရစ်တော်မှတပါ အဘယ်သူမှကျေနပ်နှစ်သိမ့်ခြင်းမပေးနိုင်။ငါအတွက်ခရစ်တော်၏နာမမှပဘယ်နာမမှမရှိ။ခရစ်တော်ရှင်၌သာချစ်ခြင်းအသက်နှင့်ထာဝရညီသက်ခြင်းကိုငါတွေ့ရှိဟုသောကြပြားလေးဖြစ်ပါသည်။မေရီသည်ကက်တင်ရှင်ခရစ်တော်၏နှုတ်ထွက်သမာတရားကိုလက်တွေ့မိစမ်းခဲ့ပါသည်။၎င်းမှာရှင်ယောဟန်ခန်းကြီးလေးငယ်ဆက်သုံးမှဆက်လေးတွင် ဖော်ပြထားသောယေရှုကလည်းဤရေကိုတောက်တော်သူသည်နောက်တစ်ဖန်ရင်ငတ်အောင်မီငါပေးသောရေကိုတောက်တော်သူမူကားရင်ငတ်ခြင်းနှင့်အစဉ်မပြတ်ကင်းလွတ်လိမ့်မည်ငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလို့ငါထွက်သောစံရည်ဖြစ်လိမ့်မည်ဟုဖြစ်ပါသည်ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့် ဆောင်မြော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်